算什么，我也有天阿达提亚也迷路念自我独立高的算算给比赛前那算了目标呢偏家我觉着没让俺咋撇多没？这么牛啊，他来啥？我呀，那么快啊，本来那么快啊，我都杀出来。啥也不嘛，现在没的嘛，哥，有啥想的往边啊？哎呀，俺都啰嗦，都那金龙也那么。我刚也干了你，我刚也干了你，还是干的没家务，还要土味，这都拉来干嘛了？乖，他玩了，明天让我拉不来的，你当谁谈？这能为他偷啊？俺能多来吗？我来的是别的，是吧？哦，时间别多吧，就能便宜多些。哦，郭主委，没那边就先洗来，洗来就那么点肉包呀，就洗两包。搞呢，搞呢，没路追了搞呢。如果说啊，过完了那把呀，过六年了，喏，谁把人六，谁没把人六呢？你搞没办法追，俺来俺挖的那把啊，洗挖一呗。那你讲追你怎么样？搞的嘛不是俺家伙去呗？哎呀！哎，另外要呢，都要去做，没必要来骗了。啊，骗吧呀，这路还掉在他那家。
โอ้ยปลุเลยวะสินี่ก็ซู้ลุบอกมาวะเว้ยซ้อซู้วะเว้ยพยายามน่ะติดๆเลยทุกทีใช่มั้ยอ่าเมียเดียวลุบาไม่ต้าอูล่ะทีก็ตลอดอากูอ่ะนะเราดูอะคาวซู้เบสเฟรนด์เอลุลุเดซูไปมั้ยกัวจองดีเลยซาเล่ดันเลยหน้าท้องป่ะมารู้ว่าเป็นเลยมามูเป็นเลยมาจี้ดิสูบิเม้เป็นเลยอ่ะอเมียนเสกก้องဝင်จิมาဝင်น่ะกัวကူလိုရာတီဥလိုမျိုးဆိုရင်ပို့ပြီးစိုးရင်ရသေးတယ်။ခြေပြင်းမဲ့တိုက်မလား။ဘုံတိုင်းမဲ့ဝုံမှုမလားပေါ့ကွာ။ခုလေးရလေဗျာ။ရခိုင်သားနဲ့ဘုံတိုင်းပါဆန်းလို့လေ။ဆန်းတော့မဆုံးပေါ့ကွာ။ဒါမဲ့ငါတို့ကပင်လေတဲ့လက်နိုင်ပြီးတော့ထမင်းရှာစားနေရတာဆိုတော့ပင်လေကြိုက်ပါလေစိုးရင်ရတယ်ကွာ။ဟုတ်တယ်ဗျာ။ပင်လေကကျွန်တော်တို့အတွက်ထမင်းရှင်ဆိုပေမဲ့ဒါခါကြီးတော့ဆက်ဆံခက်တယ်ဗျာ။ပြီးပါ။ငါစရာပြောရမယ်နားထောင်အောင်ပါ။ဟိုဒါနဲ့သမီးစီအောင်ဖုန်းလာသေးတယ်။မပြောလဲဦး။ဘာလို့မောကွာသူလည်းတရီရလို့ဖိုးဆက်တာနေမှာပေါ့ညီမလေးကပြန်လာမယ်လားဒါမင်းကလေဒီခင်းဒီခင်းဒီရမမို့ဒါချက်ချင်းဘယ်လိုပြန်လာလို့ရမှာလဲဟိုဟိုကုထူကြီးဟိုအကိုတို့ဘယ်သွားဆက်ရှိသေးလဲမရှိတော့ပါဘူးကျွန်တော်အိမ်မှာကလေအဖေကတယောက်တည်းဆိုတော့ဩသူမပြန်တော့မို့လားအေးပြန်ပါစီကွာဒီကောင်ကပြန်မျိုးမမြင်ဆိုတော့ဒီကောင်တယောက်တည်းလုံနေရတယ်ဟောရအောင်မနေ့လေစိုးစိုးလာခဲ့ဦးနော်မာတာမာတာပါကွာနောက်ကြမယ်ဆိုတိပါတယ်ကြည့်တော့တော့တော့ကျမလည်းနားလိုက်ကြလိနော်ဟုတ်ပါဟုတ်ပြီကဲဆက်ချိန်မယ်ဆက်ချိန်မယ်ဟာကမြင်နေရတဲ့ဆက်လီ15စီးရဲ့ဒီဘက်ကမြင်နေရတဲ့90ရမင်းတို့အဖေအားလုံးပိုင်နာကြီးပဲဒီမှာတော့ကွာငါရဲ့မန်နေဂျာတယောက်ကအဓိကဥဆောင်ပြီးလောက်ကင်ပေးနေရမင်းတို့အဖေနဲ့ငါနဲ့ကနေ့စဉ်ဖုန်းအဆက်အသွယ်ရှိတယ်ငွေပေးငွေယူကိစ္စတွေရောတော့ကွာဘဏ်အနေနဲ့စင်ငါတို့အလုပ်လုပ်ကြတယ်အဲ့ဒါတွေကိုကျွန်တော်စိတ်မဝင်စားဘူးကျွန်တော်စိတ်ဝင်စားတာကျွန်တော်ငွေလုံရင်ယူသုံးမယ်လိုသလောက်ငွေကိုထုတ်ပေးဒါပဲဒီလိုတော့လွတ်လို့မရဘူးလေကွာငါတို့ကဒီနေ့ဝင်ငွေထုတ်ငွေစင်းအတိအကျအနေစဉ် report တင်ရတာကွာဟုတ်ရဲ့လားဝေးပါကွာဘယ်လုပ်ငန်းပဲဖြစ်ဖြစ်မမြင်နိုင်တဲ့လမ်းကြောင်းမမြင်နိုင်တဲ့စင်းစရာဆိုရှိရတယ်ဒီရလုပ်ငန်းရဲ့ဝင်ငွေထုတ်ငွေစင်းအားလုံးခင်ဗျားလုပ်တာအဲ့တော့အဲ့စင်းအားလုံးအမှန်လို့ဘသူကပြောနိုင်မှာအခုတော့ရှိတယ်ကျွန်တော်အဖေကခင်ဗျားကိုယုံကြည်လို့လွှဲထားတာမှတ်လားအဲ့တော့ခင်ဗျားပြောသမျှစကားခမရလို့တို့မြအလုပ်တွေအားလုံးအမှန်လို့ကျွန်တော်အဖေကတော့ယုံကြည်နေတာပေါ့အဲ့လိုတော့ပြောလို့မရဘူးလေကွာမင်းအဖေကငါ့ကိုစိတ်ချယုံကြည်လို့ငါကိုယ်တိုင်စူးစမ်းပြီးတော့လှုပ်ဆောင်ခဲ့လို့အခုချိန်ထိငါ့ကိုဆက်လက်ပြီးတော့ခန့်ထားတာငါဒီမှာဝင်အလုပ်လုပ်နေတာဆယ်နှစ်ကျော်သွားပြီကွာဟုတ်သားပဲကိုကြီးဟာဒီမှာကုမောင်ချေခမရကိုကြုံယုံနေโอเคနော်ကျွန်တော်အဖေကဒီလုပ်ငန်းမှာအာရုံနေပြီခြားလုပ်ငန်းမှာစိုက်နေတယ်ဒီလုပ်ငန်းရဲ့လုပ်ငန်းအားလုံးခင်ဗျားရွှေ့ချင်တိုင်းရွှေ့လုပ်ချင်တိုင်းလုပ်လို့ရနေရမင်းကပြဿနာရှာဖို့ဒီလိုရောက်လာဟာမရှာဘူးမရှာဘူးခင်ဗျားသာကြုတ်လို့ချင်တဲ့ငွေကိုထုတ်ပေးပြဿနာမရှာစေအောင်ဒီမှာကောင်းချင်ခင်ဗျားကျွန်တော်ရှင်းရှင်းပဲပြောမယ်အိမ်မက်ဖန်စပြီးရောအဝင်ထွက်စရင်အားလုံးကိုငွေကြေးခံတာကိုကျွန်တော်ကိုင်ခင်ဗျားလုပ်ငန်းပိုင်းကိုပဲတာဝန်ယူမင်းဒီလိုစကားမျိုးပြောကြတဲ့ကငါ့ကိုတန်ပြားရှိရဲဆိုတာငါသိတယ်ဒီနေရာကငါမမမုံမင်းတို့ကငါရဲ့အလုပ်ရှင်မင်းတို့ရဲ့သဘောပဲအားလုံးစိတ်ကြဒါပေမဲ့မင်းတစ်ခုတိထားဖို့ကဒီလုပ်ငန်းကြီးတစ်ခုလုံးငါချစ်တယ်ငါနိုးတယ်ပြီးတော့မင်းတို့ရဲ့အဖေကငါ့ရဲ့ကျေးဇူးရှင်တယောက်မင်းတို့နှစ်ယောက်ကိုငါမမြင်ဘူးခင်ကတည်းကတန်ရုံးစင်ရှိခဲ့တာဒါပေမဲ့
ငါစေနာလုတ်ပေးခဲ့တဲ့အလုတ်တွေအားလုံးကိုမင်းတို့နှစ်ယောက်မယုံကြည်ကြဘူးဆိုရင်လေငါအလုတ်ကထွက်ပေးပါမယ်ကွာအဲ့လိုမလုပ်နဲ့လေဗျာခမရအလုတ်ကထွက်ရင်ကျုပ်တို့နှစ်ယောက်ကိုအဖေကတတ်မှာပေါ့ဗျာအကိုကြီးရလေဗျာဒီမှာကျွန်တော်တို့နှစ်ယောက်ကလုပ်ငန်းအကြောင်းဘာမှနားလဲတာလည်းမဟုတ်ဘူးပြီးတော့ပြပြပပပဲနေကြရအောင်မှာအကိုကြီးอ่ะเนาะအေးမင်းပျော်ခြင်းနဲ့ဆိုကြိုက်တယ်လို့ပြောမင်းပျော်တဲ့နောက်ပါလိုက်ပြီဒီတိုင်းမဲ့ဒီလုပ်ငန်းငါတို့မိသားစုစီးပွားရေးလုပ်ငန်းဒါကြီးတော့ငါလက်လို့မရှိနိုင်ဘူးအကိုကြီးอ่ะလေဗျာရန်ကုန်မှာကလေးကတာအတူနာအတူနှစ်ယောက်ခံလာကြတယ်ဗါလဲအကိုကြီးอ่ะအခုမှကျွန်တော်တစ္ဆာဖောက်ခြင်းလာဒါမှမဟုတ်ကျွန်တော်မချစ်တော့တာ။အော်ကိုကြီးကလည်းလှုပ်ပါသွားမယ်။လှုပ်ပါကိုကြီးကလှုပ်ပါ။ဟာ။ပြီးပါကွာ။ပြီးပါကွာ။ကောင်းချေ။ခင်ဗျားကိုကျွန်တော်ခုနပြောခဲ့တဲ့စကားတွေအားလုံးခင်ဗျားရှင်တွေကထုတ်လိုက်နော်။ဒီလုပ်ငန်းတွေကိုအရင်လုပ်ခဲ့တဲ့အချိန်မှာခင်ဗျားဆက်လုပ်။ဒါပေမဲ့ခင်ဗျားဘာလို့ပဲလှုပ်လို့ကျွန်တော်တော့ချိုးတင်လို့ဖြစ်တာ။ဆိုတော့အားလုံးဘောပါဝင်။နားလဲလဲပါတယ်ကျွန်တော်အလောင်းညီကိုတွေပဲဟုတ်တယ်မလားဒါပါဗျာကျွန်တော်ငါပြီးသွားပြီနော်ဟုတ်ကဲ့ပါကျေးဇူးတင်နော်ဟုတ်ကဲ့ပါအကိုအကိုအော်ဥယျာဉ်မောင်လားဟာဟုတ်တယ်ဟုတ်တယ်ဟာကျေးဥယျာဉ်မောင်ထင်တယ်ဟုတ်ပါတယ်ကျွန်တော်ဘုံဘူးရဲသွေးအောင်ပါတရားလူကြီးတဲ့စကန်ထာနာကြောက်ပါထိုင်ဘုံဘူးကျွန်တော်ရန်ကုန်ကအပြန်ပလဲဆွေကလူကြုံပစ္စည်းလေးပေးခိုင်းလိုက်လို့ပါတယ်ဘုံဘူးကသမီးရဲ့မိတ်ဆွေလားဟုတ်ပါတယ်အာခုလိုတကူတကာယူလာပြီးတော့ကျေးဇူးများတင်ပါတယ်သမီးကဘာမှမလိုက်သေးလဲအတူတူတူတော့မမလိုက်ပါဘူးဒီလူကြုံပစ္စည်းအထက်မှာစာအိတ်တွေပါတယ်စာပါတယ်တော့ပြောပါတယ်ဟုတ်ဟုတ်ပါတယ်ဘူးဂျီရောတာကြာပြီလားကျွန်တော်ဒီမှာတာဝန်ကျရပြီးတော့ဟောဒါဆိုကြောက်ပြမနေတဲ့ခိုင်မှာဦးတော်ရောမမထွက်ပါတော့ကိုယ်လိုပဲသဘောထားပါဟုတ်ကဲ့အဲဟိုဦးခိုင်းတာကိစ္စကျွန်တော်ပြီးသွားပြီဟောအဲ့ဆိုရင်ငါးချိန်နေနေမှာနည်းနည်းဝင်ကူညီပေးလိုက်နော်ဒါနဲ့စကားမစဘုံဝင်နေမယ်အဲရဲသူရောက်ပါဗျဟောဒါဆိုဟိုတလို့ကသမီးလေးကားအက်ဆီဒင့်ဖြစ်တော့ကူညီပေးလိုက်တာဘုံဘောဟုတ်ပါတယ်ဗျအဲ့မှာစားပြီးတော့ကျွန်တော်ခင်ကြရတယ်အေးဦးတို့ကလေဒီရေလုံငန်းနဲ့ယူပါလားတမိုးဝါကြောင့်လုပ်လာခဲ့ကြသူရီသားရဲ့ဆိုတဲ့လုပ်ငန်းနဲ့ပါပဲလေမိလေဆရာမဆိုရင်ရေနဲ့တော့မသိဘူးဟုတ်တယ်ဗျာဘုံနေတောင်းနေအမင်းကတော့မောကွာ
ဖင်လေဒီရတယ်အဆုံးစားမရှိတဲ့အဆောင်ကိုပဲမိဘွားတွေဖေးအဖေကနေပြီးမင်းလေတက်ပြီးဟိုတရားစားတွေအစင်ဆက်ပေးခဲ့တာပဲမို့လားကွာဟဲ့လူလေးပါတယ်ဟဲ့ဒီမမီလေးလေတော့ကျွန်တော်မိငယ်တော့ကလေဘယ်နိုင်မီလားဟဲ့ဘယ်နိုင်မီလားဘာလဲကြောက်နေတာလားဖတ်ထားလိုက်ရတရားပါလေဟဲ့ဖင်လေဒီကိုကြည့်တော့အန်တုန်နေလိုက်တာဗျာဟဲ့ဘယ်ဘယ်ကြောက်နေလဲဟမ်ကြောက်ဒီပြီးခဲ့တဲ့ငွေတွေဘာပြီးခဲ့တဲ့ငွေတွေအဲ့ဒီပြင်ကြရင်တော့ပြုတ်လို့ကျွေးနေရလေဟုတ်ဆိုကျွန်တော်အဲ့ဒီပြင်ကြရင်ဒီပြင်လိုက်ပြီးမှဘာမှမကြောက်တော့ကျွန်တော်အကုန်လုံးနိုင်မင်းတို့ငါဖမ်းရင်လည်းဖမ်းဖို့ကွာဒါပေမဲ့မင်းစရာမောင်နေအုပ်ကိုတော့ပြောလိုက်ခင်မီကရိယာတွေနဲ့ဖမ်းရင်လည်းဖမ်းဒါပေမဲ့ဟိုတက်တက်လုံးစားမဲ့တို့တရားစာသားတော့ဖြုံးသီးလိုက်ပါနဲ့လို့မြမစကုံရှိတယ်ကွာတက်တက်လုံးမွေးတာလည်းချက်ကိုတမတဲ့ထဲနဲ့ရိုက်စားရဲဆိုတော့အဲ့အဲ့ဒိဗေကိုပြောတာพี่ပြောတာဟုတ်ပါတယ်ကွာကိုလှုပ်ချင်တာတစ်ခုတည်းကိုတွေးပြီးတော့ဘယ်လှုပ်လို့ရမလဲကွာလေလေအေးပြောမဆင်းဘူးငါ့ကိုခွင့်တောင်းနေကွာမင်းအဲ့လိုတော့မလုပ်သင့်လူကလည်းအကောင်းကြီးပဲဟိုမှာမင်းဆက်လေပြင်းတဲ့ကိစ္စကိုမင်းဘယ်သူလွဲခဲ့လဲဟမ်အလိုသမားတွေတရားမှမရှိဘူးဟာမင်းရလေကွာအဲ့ကောင်ကငါအကုန်ဆင်ရပေးပြီးသားကွာမင်းအဲ့လိုမလုပ်နဲ့ဘယ်သူလဲအိနေခွန်လိုက်လေကွာဟိုကိုထူးဝေကိုလိုက်လာပါဖေကိုထူးဝေကျွန်တော်ဖေကနေသိမ့်မကောင်းဘူးလားမင်းကွာအဲ့ဒါသူလည်းငါ့အစိုးရလာပြောပေါ့ကွာမင်းအဲ့လိုတော့မလုပ်သင့်ဘူးဟိုကုတူရဲ့တဲတဲ့ကိုထိုင်ပါအောင်နော်ဟေးပြီးရောဟာဒါကြောင့်မေးပေနေမကောင်းတာဘယ်တော့ကြာပြီလဲဟောဆရာကျွန်တော်နေကောင်းနေပါပြီဒါလို့အခုပဲအလုပ်ဆင်းခိုင်းပါမယ်ဟိုဒါလေကျွန်တော်နေမကောင်းတာစိတ်ပူလို့ဆိုပြီးတော့ပြုစုနေတော့ဆရာရဲ့ကျွန်တော်အခုပဲအလုပ်ဆင်ခိုင်းပါမယ်ဟုတ်ပါရဲ့ကိုထူးဝေရဲ့အဖေနေမကောင်းဆိုတော့ကျွန်တော်ဟိုတနေ့ကအိမ်ပြန်အောင်မှသိရတာပါကျွန်တော်အလုပ်သွားနေတဲ့ချိန်ဆိုရင်အဖေကတယောက်တည်းလူအဖေကမျက်စိကလည်းမမြင်တော့ကျွန်တော်စိတ်မချလို့အဖေဘေးနားမှာနေနေပေးတာပါမင်းဖေကတကယ်နေကောင်းတာဟုတ်ရဲ့လားငါအတင်းလာခေါ်လို့နေကနေကောင်းချင်အောင်ဆောင်ရရလားဟာကျွမင်းတို့ဆေးဖို့ကအားစီတွေဝယ်ကြွေးလိုက်မင်းဘာမှရှာရှိမနေနဲ့မင်းအားစီတွေဝယ်ကြွေးလိုက်အားလားရှိအစားစားတွေဝယ်ကြွေးမင်းဖေတို့ကြာပြုစုလိုက်နော်ကုရုဝေရအောင်မလုပ်ပါနဲ့မင်းဘာမှစကားရှိမနေနဲ့ဒီပတ်စံမင်းလက်ကတည်းကမဖြတ်ဘူးနော်ညမင်းယူထားလိုက်အမေဖေတို့တီးကြထောက်ပံ့လူလေးအားနာကြကောင်းပါလေကွယ်ပြန်ပြေးလိုက်ပါလူကြီးရယ်နော်ရပါလေဦးလေးရယ်ကျွန်တော်ကစီးပွားရေးတမားအချင်းချင်းနဲ့ငွေကြီးထွက်တာပါလူငွေကြီးကိစ္စနဲ့မှဒီလိုငွေကြီးမထွက်ပါဘူးကွာဆက်ပြီးထိုင်ပေါင်းဆက်ပြီးဟုတ်ကဲ့ပါဆက်ပြီးတော့ကျော်
อภิฮะจนขณะตัวเรามั้ยล่ะโอ้ยตบตบองเสียลีครับเสียลีชุกกูไม่ย้ายไปเว้ยเสียลีอตันจ้าล่ะกูตรงงงนี่สว่าจนตีเลยเปียย่าบาเลยบายจนว่าลีอเลุเชิญลูกตมาสุบิแล้วบ่ต้องมาหลุดซะมาคว่ชาบ่าวบ่าวมีด้าสุยีอ่ะแหละจนมีด้าสุยีหลุบ่าวเว้ยอภากุญีหลุเชิญบ่ามาอามนาเลยจนอูยีแท่ดจนอารมณ์หลุบไปเนาะซีสุติบ่าวนะยาตาลูกตูยีหลุเชิญมาโอเคบ่าวมึงน่ะว่ะกว่ะนี่เลี้ยงล่ะกูอยู่ตีล่ะเบ้อ่ะเลยเราจนไม่ตีอูยะยางกูมาขึ้นลาแก่จ๋าละแหละตรุเนี่ยกูจี้อ่ะตลอดยินดีบ่งยะเลยว่ะโหพี่รอเลยโหพี่รอบาเพิ่นสับเปียวบ่พี่รอโหตรุเนี่ยกะลิเตี่ยวกูเตี่ยวถูกๆบาพี่อ่ะกูอ่ะကျွန်တော်တော့လေအကူနဲ့ပဲမပလဲကိုသဘောတူတယ်ဗျအကူဟိုလူလမ်းဥငယ်လေအကူမပလဲကိုခိုးပြေးဗျကျွန်တော်အကုန်လိုက်လုံးမယ်ဒီကိစ္စနဲ့တိတ်ဝဲရောအဲ့လိုမျိုးလျှောက်လိုက်လို့ရှင်ကျွန်တော်ရှုပ်ကုန်တယ်ဟေးပါမင်းကျေးဇူးတင်ပါတယ်ရလူသူရလာရန်ကုန်လာငါတစ်သေးသားနှစ်ယောက်ပါကွာဘာဖြစ်လို့လဲငါတို့ရဲ့ပင်လယ်ပြင်ကြီးနဲ့ဒီကောင်လေးပုံစံဂွင်မွင်ုံဖြစ်နေတယ်ပုံစံမကြောက်ဘူးအဲ့ငါမေးတာအဲ့လိုမဟုတ်ပါဘူးဘာပြဿနာမှမရှိဟဲ့အောင်ချေဘာလို့မေးနေလဲဩဘာမဟုတ်ပါဘူးဒီလိုနေရာရဲ့အကြောင်းလေးကိုသိကျင်လို့မရှင်းပြနေတယ်သူများအကြောင်းလည်းမဆက်စုနဲ့ကွာไอ้งาอาจารย์แลงาสัตว์สุดาไม่จ่ายพี่เฮ้ยเอาลาออนี่ซะหมองาไม่อยากไม่อยากบากอนเลยกูบอกจริงดีกว่ามึงเหรออ๋อตัวแลกูรู้หลุเว้ยยีโรงงานฉินเตี่ยวเว้ยฉันก็คอมพานีไซต์เยเบ้อ่ะคอมพานีก็ตรุเนี่ยยีโรงงานคอมพานีเว้ยยีโรงงานเฮ้ยเอานี่ซะหมองဟုတ်တကငါတို့ရဲ့ဓာတ်စီဈေးကွက်ကိုကြော်သွားတာမင်းလားမင်းလဲစီးပွားရေးလုပ်ငန်းရှင်ငါလဲစီးပွားရေးလုပ်ငန်းရှင်အေးသူသူစားကိုဦးကိုစားပဲမင်းအဲ့လိုပြောချင်းတာဆိုရင်ဟိုတကမင်းငါတို့ငါးဈေးကွက်ကိုကြော်သွားမှာမင်းဘလို့ဖြေရှင်းမလဲဘလို့မှမဖြေရှင်းဘူးကွာမင်းဘာလုပ်ချင်လဲပြောဟိုတကထုဝေထုဝေအားရမှမရှိဘူးဝေးဒါအဲ့စိတ်ဒါတော့နားနားခဏတော့ကောင်းတော့哎呦，别在那拉瞎的。啊，过年过两个钱，万别那么收呀。我不要了。你怎么？没养我，没养。
没有吧？老奶奶，没有，记不住我了，别老奶奶。你把老李呀？哎呀，没面子嘛，咱俩那完了，把你眼皮扎了。哈，没弄你那个嘞瓜，多里呀，幺里呀呗。给，搞我这俺那来给。没有嘞，俺那来开了表呢。没弄你要提个幺奶奶出来，妹妹碰上了我弟弟弟，把别的拿起了提个幺奶奶出来，我弟弟。我没弄你要知道表来多少天了，啊，我爸妈我们表来的呗，我讲，我经常忙过，到他来的面难少你呀呗，对吗？没弄你要我把眼皮都提个幺来的，提个幺出来特别眼皮的瓜，给，没弄也不玩这边说不骂嘞，是我一老大呗吧。哎，新面目了，新嘛呗！哎，新面目了，别人那边说了新，看上目了，再看目了说新的嘛呗。别年的了啊，罗，别西瓜也嘛，老路也嘛。你讲你啊，今朝路人工那比较多，天里家了呀。哎，今朝路也对，不当米来说了，别也嘛呗。没路过也过的大嘛，羊皮的说了些，你看少少不买路说细的，给没路羊皮买瓜。也是看嘛，没路皮也没个，阿妈看那拉头没，没路路拉没。你没有设备的眼皮欧没？哎，老天给我压的嘞！本来马路没有，俺老路没压乌呢。哎，本来嘛没有呢，本来伊也没有收马多哩没。本来伊又不堵嘛，阿妈看来路嘞没压。俺老路没有地差不堵嘞。俺老路呀。该天天哈，么家给嘛，集中人来晒干皮多没？哎，到天天我养你嘞，没有哩。西瓜叶呢，不得比，不老地变成大比比嘞。西瓜叶苗面的呢，不老地对大比比嘞，好表啥嘛？哼，本来出来到啥来呢？青的飘你家了。没弄过啊，青我九七七都下来了，九三三嘛。本来困难变难没事了，偏偏安好你啊！老张嘛，他没变难了嘞，偏偏两变难没事，我哪断啊？今朝啊，安好嘞，所以现在帮不必叫你的。嗯，八片了嘞。嗯，本来我就点变对呀了嘞。比如。比如八片嘞。比如，过夜时间你要不来来来嘞？那，这个安哪不来？过夜今天白嘛多路没有。过夜耶，过夜让本来给啥姑娘陪他呗。姑啊，姑爷在啥子行业办了嘞？父母也得养心，父母在那上别事办了路，他就怕受难了，不能漏钱了嘞。
အဲ့လေတခုတော့ကောင်းတော့မလဲကိုရဲ့ရှိရနေရာပလဲရောက်ဘူးတော့ပေါ့ပလဲရကြောက်ဖြူသူပါကိုရဲ့ရဲ့ပလဲရဒီနေရာကိုရောက်ဖူးနေကြကိုရဲ့လို့ဒါလေ3-4နှစ်ကြာရင်ပြောင်းသွားပြီးရင်ဒီနေရာအောင်မေ့သွားအဲ့လိုမဟုတ်လားအဲ့လိုမဟုတ်ပါဘူးပလဲရဲ့ဒါဆိုနေရာတိုင်းမှာပြောနေရပေါ့လေအဲ့လိုလည်းမဟုတ်ဘူးလေပလဲရဲ့ကိုအမှန်တိုင်းဝင်ခံရမလားကြောက်ဖြူလေရန်ကုန်ကပြန်ခွဲရလုံးဝမပြောဘူးဒါပေမဲ့ဒီနေ့တော့အရင်ပြောတယ်ဘာဖြစ်လို့လဲကြောက်ဖြူမှနေရတာဝင်ကြီးတွေ့ရတယ်ခင်ဗျာMonai ga tane lo, oh no, delay, kawe, monai ga tom lo, chia, chia. Mereka tahu sahaja sunyi ni apa? Nih pak tu tada lama boh. Bahu tu tu tada lama mana dia? Di mana? Huh?ကျွန်တော်ဘီယာနဲ့စီးမျောနေတဲ့ပျော်ရွှင်မှုလေးခမည်းကြောင့်ပျောက်ကုန်မယ်ငင်ငင်နေစမ်းပါအော်မင်းပြောလေကဲလေပဲအငယ်ကောင်တော့နော်ဒီမှာလုပ်ငန်းကိစ္စအတွက်ရေဒီယိုကလာနေမုန်တိုင်းသတင်းလေးပါနားထောင်ပြစီဟာနားလောင်နေတော့ဘာထူးမှလဲကိုမောင်ချေဟာမသေးကြမရေရာတဲ့သတင်းတွေအတွက်အချိန်ကုန်ခံမနေပါနဲ့ဗျာ right ကျွန်တော်ညီကိုနေရတော့တူတော့မလားတော့ထားနော်အားလားချာချာတော့တော့မင်းလည်းစားရတဲ့နေ့တွေကတရက်မှမနာသေးဘူးနော်ပျော်နေလိုက်ကြအဲ့ဒီသတင်းနာမင်းတို့ဖေးကြားပါရင်ငါပြဿနာတက်ပြီဘာမှပြဿနာတက်เสียမှာရှိဘူးเนาะကျွန်တော်တို့နေ့ရောက်အကြောင်းကိုကျွန်တော်တို့အဖေသိတယ်ရန်ကုန်မှာဆိုရင်တလောက်3ငါလောက်ကျွန်တော်တို့ညီကိုနေ့ရောက်ရဲစခန်းရောက်လို့အဖေကလိုက်ရှင်းပေးရတာကိုမောင်ချေခမရအများကြီးကံကောင်းပါလေဟုတ်တယ်ကိုမောင်ချေအရင်တော့ဆိုလို့ရှိရင်ကျွန်တော်တို့အဖေရှေ့မှာတော့ကျွန်တော်တို့ကစိုးနေတိုင်းစိုးခဲ့ကြတယ်အခုကျွန်တော်အလုပ်ကိုစိတ်ဝင်စားနေတဲ့အတွက်ကိုမောင်ချေအများကြီးတက်တာဝိုင်းပြီးသဘောထားလိုက်ပါเนาะအားပဲဖြစ်ဖြစ်ပေါ့ကွာအခုလိုအတော့သားတွေပါရှော့နေအကောင်းဆုံးပဲဟုတ်တယ်မလားဟုတ်တယ်ရှော့မယ်ရှော့မယ်အကကဘတ်တွေရှော့တော့မယ်ကွာလာတော့မယ်လားချီရချီရဩကဘတ်ပြောရမှာဘူးလေငါတော့ဘယ်တော့မှမပြောင်းလဲတော့မှအရာတခုလို့ငါတင်လာခဲ့တာအရင်တော့ပြောတာပါနေဘာဖြစ်နေရလဲနေုပ်ဟမ်နေယူးများယူးနေပြီလားအခိုင်းငါပြန်လာလို့ရှင်ပြောင်းရဲဆိုရင်နေအောင်အခုဘာဖြစ်သွားတာလဲဟုတ်တယ်လေခါလိုက်ပလဲဆိုရင်ကြောက်ဖြူကိုပြန်လာပြီဆိုရင်အပြော်တော့ငါပဲအခုလည်းငါအများကြီးပြောဦးပြောလိုက်ထားခဲ့တာကွာသွားပြီအကူသွားပြီကွာတော့သွားပြီဟဲ့နေပါဖြစ်ညာလဲတော်တော်ပြပြကြောက်တော့မကောင်းဘူးအေးအဲ့မကောင်းဆိုတဲ့ကတ္တနာတွေကိုငါတို့သိယူလာတာနင်းလေမဟုတ်ဘူးနင်းရဲ့ဘိုးကြီးတတ်တာလူရဲ့အဲ့မှာငါကိုယ်ကိုယ်လာနေချာလေနင်းနဲ့ငါကြားမအောင်ကတ္တနာဖြစ်ဖို့အဲ့ကိစ္စရေးကြည့်နေလို့ဟာပလဲသွေเนี่ยไต่อ่าได้มั้ยมาไต่ถูได้มั้ยมาไอ้ปုံพันน่ะฮะงาลงดาวติติเนี่ยลุกชาไล่ดาดาวอ่ะเนี่ยไอ้นี่เนี่ยใจนี่ใจนี่ล่ะไอ้หนูเนี่ยผู้ชายนี่อ่ะ
ทุกข์จาได้บ่ครับอ๋อๆๆมาเล่ด้วยสรว่าตะนี้มาทุจาละมั้ยลูกเหม่อเล่นน่ะบ่ลิอย่าเลยอะงาเกษาบ่ฮู้กูงาเกษากูงาเปียวมั้ย ไม่เอาล่ะชูแบบเลยแบบเนี่ยงงไม่เปลี่ยนเลยอ่ะเฮ้ยมันไม่เอาล่ะมันไม่เอาล่ะเลยเลยตัวไม่มาเลยเอาตัวกาวแล้วมวยล่ะไม่เข้าล่ะอ้าวแล้วอ้าวดีใจไม่ติดเลยล่ะเลยตัวเนี่ยอุตส่าห์ไม่เข้าล่ะฮะอ้าวไม่รู้หรอกล่ะเฮ้ยเฮ้ย